ခလေးကိုကြာသူ့မိမသူနဲ့ယူပြီးမှရည်စားထားတော့နောက်ရည်စားနေရတာဆိုသူမတတိဘူးတဲ့အဲ့မလို့ချင်းဘူးတဲ့တမီးရှိကိုဒီကလေးလာပို့လာတာမွေးပြီး3-4ရက်လောက်နေတော့လာပို့အဲ့နေခု5လပြည့်ပါဘာမှတော့တောင်းမှမရှိလာတာဒါအသေးချာပါပြီနော်တမီးဒီကလေးကတမီးမှဘာထောက်ထားပါလဲဘာထောက်ထားပါလဲတမီးရှိကိုဖုံးဆက်တဲ့အကူကနေတူမာကိုလမ်းမဆုံးပြမလို့လို့ဆိုတာအမပြင်းနဲ့လို့တမီးရှိကိုလာပို့ထားပါလို့လမ်းမဆုံးပြရင်ဒီကလေးဘယ်သူမှမကောင်းတည်ပါမယ်လို့အဲ့နေအိမ်မှာလာပို့ထားတာကြီးလိုက်လို့ရှိရင်တော့ချက်ဖို့ကောင်းတယ်ပြီးလို့ရှိရင်ငိုတဲ့တချိန်အဲ့လိုမျိုးမဲရှောင်းနေတဲ့တချိန်အဲ့ဒီချိန်ချက်ဖို့ကောင်းတယ်တစင်းနဲ့ပုံမှန်ကြတော့ဒီမှာလေးခါလို့ပုံမှန်ကြတော့ဒီလိုပဲနှိမ့်စာလိုက်လို့တယ်ရှင်ပုံမှန်ဆိုတော့ဘာလဲလို့ကောက်ဆိုင်တို့အဲ့လိုမျိုးလူစားတို့ပါလိုက်လို့ပေါင်းထိုးတို့အဲ့လိုလိုက်လို့အသက်ကောင်လား15နှစ်ဘယ်လိုနေနေတာအတော်နဲ့အန်တီနဲ့နေရဒီကလေးနေတာဒီကလေးလေးကသူ့အမေတွေကမမွေးဘူးတဲ့ဆိုတော့အဲ့တင်းခေါ်တာရှင်ဒီမှာလေးကပုံမှန်ကူနေတာအန်တီနဲ့နေမိဘလေးကြတော့တင်းမိဘရဆုံသွားရှင်ဟုတ်ပါအဲ့အဖေကနှစ်နှစ်တမီးအရွယ်လာဆုံးတယ်အမေကမိတွင်းနဲ့မှဆုံးတယ်အဆောရခါရအတော်နဲ့နေနေဟုတ်အဲ့ဒါအားကြတော့ဒါကြောင့်အကိုတဝင်းခွဲရမူရအကိုတဝင်းခွဲရကြအတူနေရတာဟုတ်ရှင်မနေဘူးအကိုတဝင်းခွဲရထမ်းတဲ့ဘက်မှာနေရရှင်ဆိုတော့သူ့ကလေးဟုတ်သူ့ကလေးဆိုသူ့ကလေးကဘာလို့ပါနေတယ်လဲသူ့ကလေးကိုကြသူ့မိမသူ့နဲ့ယူပြီးမှရည်စားထားတော့နောက်ရည်စားနေရတာဆိုသူ့မတတိဘူးတဲ့အဲ့မလို့ရှင်ဘူးတဲ့တကယ်လို့ဒီကလေးရှင်းသူမပေါင်းတဲ့ဒီကလေးမရှင်းတော့ပေါင်းမယ်ဆိုအမအဲ့ဒီအမအဲ့ဆိုလဲကလေးပြေးလိုက်မယ်တဲ့ကလေးကပဲချိန်မွေးရတယ်တဲ့သူပြောတယ်အဲ့နေရောတမီးရှိကိုဒီကလေးလာပို့လာတာမွေးပြီး3-4ရက်လောက်နေတော့လာပို့အဲ့နေခု5လပြည့်သွားတယ်ပိုင်ပိုင်နဲ့လာပို့မွေးပြီး3-4ရက်လောက်နေတယ်လာပို့ဒီကလေးက5လပြည့်တယ်ဒီကြားထဲမှာကလေးကိုဆောက်ရှောင်းတယ်တင်းရဲဆောင်းဆောင်းရတယ်ဒီကလေးအလုပ်သွားရကလေးခေါ်သွားအဲ့စင်ဒီလာကလေးတခါလို့အစင်တော့မပြည့်ဘူးဒီလိုပဲပြည့်အောင်လုပ်ရတာဘယ်လိုပြောလို့အဲ့လိုမြန်လာထားတာသူတို့မွေးထားတာသူတို့မွေးထားတာပဲဒါပေမဲ့သူ့မိမသူနဲ့သူမသိအောင်လို့အဲ့လိုမျိုးဟိုကနောက်ယောက်ျားနဲ့ရှိတဲ့အောင်လို့သူကရည်စားထားတဲ့အဲ့အမယောက်ျားရှိရတဲ့အဲ့ဒါကိုသူကမတတိဘူးတဲ့အဲ့လိုပြောရင်ရောသူမမွေးနိုင်ဘူးတဲ့ဒီကလေးချင်းလည်းသူမပါဘူးတဲ့အဲ့နဲ့အမအဲ့ဒီမှအဲ့ဆိုလဲတဲ့ကလေးတော့ပေးလိုက်မယ်တဲ့ဒါမှမဟုတ်လဲလမ်းမသဆုံးပြမယ်တဲ့ဒါအဲတမျိုးရှိကိုဖုံးဆက်တဲ့အကူကနေတူမာကိုလမ်းမဆုံးပြမလို့လို့ဆိုတာအဲမပြင်းနဲ့လို့တမျိုးရှိကိုလာပို့ထားပါလို့လမ်းမဆုံးပြရင်ဒီကလေးဘယ်သူမှမကောင်းတည်ပါမယ်လို့အဲ့နေအိမ်မှာလာပို့ထားတာကလေးတစ်ဖက်နဲ့တဲ့ဝင်ငွေတိတ်မရှိဘူးတဲ့သွားပေးလိုက်တဲ့မပေးရင်လည်းသူတို့မိဘတော်ပြစ်နိုင်တာတဲ့နေဘာလုံးမပြစ်နိုင်တာတော့တဲ့လမ်းမမှာသပြစ်ပေါ်တဲ့မယူမယ်လို့မရှိရင်အဲ့နေရတဲ့ကားစီးလာတော့ကားဝမ်းမကြီးကပြောတယ်မခိုင်နေဝယူတယ်တဲ့သူ့ကိုပေးလိုက်ပေါ့တဲ့ဆိုအဲ့လာပြီးအဲ့ဆိုကလည်းညီမလေးကတော့သူဝေးပြီးဆိုင်ရတော့လောင်းနေရလာပြီးညီမလေးကမငင်းလိုက်သေးတော့မငင်းလိုက်ဘာလို့မငင်းလိုက်လဲဒါပေမဲ့တခုတော့ပြောတယ်အမားတို့ကဘာလို့မမွေးတော့အောင်ဆိုတော့နေကောငါ့ကိုမယုံဘူးတဲ့အဲ့ကြောင့်မို့တဲ့ဒီမလေးကဘာကိုဆိုလဲတကယ်ကြာတော့တော့ကြားတယ်မမတမီမမွေးလို့ရှိရင်သူတို့လမ်းမမှာတော့ဆုံးပြစ်မှာကလေးနှုတ်ထားတဲ့ချိန်မှာဆိုကလေးနှုတ်ထားတဲ့ချိန်ကျတမီးနှဲ့နေတော့နှုတ်ဘူးတိုက်တယ်ရှင်။နှုတ်ဘူးတိုက်တယ်ရှင်။အဲ့တော့ကိုကကျတော့မွေးမမွေးဘူးအဆင်ပြေလာထိုင်ရတယ်။ထိုင်ရတာတော့အဆင်မပြေဒီလိုပဲကြည့်ယူထိုင်ရ။တခြားအန်ဒီဒီယိုကလည်းပြောရင်နဲ့ဒီကလေးနဲ့ဆိုရင်နဲ့ဘာမှလုပ်လို့မရဘူးတဲ့။ရေတန်းဆိုင်ရောင်ကလည်းခေါ်နေရဲတဲ့။အဲ့ဒါလုပ်လို့ရတယ်တဲ့။တော့မှလို့ကလေးတစ်ဖက်နဲ့လုပ်လို့မရဘူးတဲ့။သွားပေးလိုက်တဲ့။အဲ့နေရောဟုတ်ကဲလို့ဆိုလာပေးရ။ဆာထွက်လာတော့ကတော့ပယ်ကိုပြေးမယ်ဆိုတော့ထွက်လာ။ဆာထွက်လာတော့ကဒီလိုပဲလိုက်ဆောင်တိုင်းကြီးမယ်ဆိုပြီးထွက်လာ။အဲ့နေလမ်းမဘယ်သူမှမတွေ့တော့ညခင်9နာရီခွဲလောက်ကဟိုလမ်းမဂိတ်ဆုံးသွား။အဲ့နေရောအမှနေနေတော့ကယ်ဒီဒီမှာဦးရမေရပဲသွားမို့နဲ့ဆိုတော့ချွေအဲ့ဒီချွေပိတာကိုသွားမလို့လို့ချွေပိတာပဲရောက်ကောက်လဲတဲ့ဆိုတော့ဈေးတဲ့ကိုလို့ဆိုတော့ငါမသိဘူးတဲ့အမျိုးတွေရှိလို့လာတဲ့ဆိုတော့မဟုတ်ဘူးလို့ခလေးပေးခြင်းလို့ဘဒုကလေးတော့နဲ့အကုတ်ကလေးလို့အကူကမလို့ခြင်းလို့ပြောရဲ့လို့အဲသူတို့ကလည်းပြောဟိုဟိုအမကြီးဦးကြီးကိုပြောပြီးအဲအမဦးအမတစ်ဆင့်အဲအမယူတော့ပြန်ခေါ်လာအဲ့လို
ီတာကဘယ်သူရှိလို့သွားကြလဲရွှေပီတာကဘယ်သူမှမရှိဘူးမခိုင်နေဝေရှိတဲ့စီစုံသားမဆိုသွားတာအမရွှေပီတာမှာရှိရင်ထင်လို့ဟုတ်ကဲ့အရင်ကရောရမောက်တော့ခုလားတက်ဘူးခုမှတက်လာပတ်စံဘလာမတက်လာပတ်စံတပြားမပါဘူးဟိုရွာတက်လာတော့ကတော့2000ပါတယ်2000ပါပြီးတော့2000ပါကြီးလမ်းရောက်တော့ပတ်စံကပြတ်သွားတယ်အဲ့ဒါဦးလေးရှိမှတစ်စင်းဝင်တဲတယ်ဦးလေးရှိကပြောခလေးနဲ့ဆိုတော့ငါလည်းလက်မခံရဘူးတဲ့တာရှိတဲ့ခလေးတစ်ခုခုဖြစ်သွားငါကောင်းလိုက်ကြာမယ်တဲ့အဲ့နေတရားထဲဆိုတော့ငါတူမတရားထဲဆိုတော့ပူရမလို့ဘူးတဲ့အဲ့လိုပြောလို့ရှိတယ်ဟုတ်ပါဦးလေးကပါဦးလေးကညောင်လေးပဲမှာရှိတယ်တဝင်းကွဲအဲ့နေညာဘေးနားမှာအတော်ကြီးတရားခလေး3ယောက်နဲ့ဟိုဦးကြီးတရားနဲ့လာရလာပြီးတော့တကယ်လို့မခန့်နေဘူးလို့လာမြင်ဝင်လေတဲ့သူ့ကိုပေးတဲ့ဟိုအရာရှိတရားသူ့ရှီကတောင်းနေတဲ့အဲ့အတူပေးပေးမယ်တဲ့အစွားမတိလို့ပေါ့တဲ့တင်းကပေးပေးပါတယ်တဲ့ဆိုတော့ဟိုကလာမယ်လို့ပြောတယ်လို့မလာရင်ဒေါ်ကြီးတို့အဲ့မှာလာအဲ့တဲ့ဒေါ်ကြီးဒေါ်ကြီးတို့ညီမတွေလည်းရှိရဲ့တဲ့အဲ့လိုပြောတကယ်လို့လာမြင်ဝင်လာခလေးသူ့ကိုပေးခဲ့တဲ့သူ့အရာရှိကိုပေးပေးမယ်တဲ့အဲ့ဒီအမရိုးဖုံးဆက်ပြီးသားဖြစ်နေပြီဆက်ရလို့ဆိုပေးလိုက်မဆောက်လေဆိုတော့ကိုကဘာမှမသိတော့ပေးလိုက်မိပါမယ်။အာသူတို့ကဘာလုပ်နေလဲမလို့အခုကြာ။သူတို့ကတော့တခြားလူတွေပြောတာတော့ဟိုစားခလေးပြရရောခလေးတောင်းထားခိုင်းတာတဲ့။အဲ့လိုတော့ပြောရှင်။ဘေးကရောမခံလို့မြင်ဘူးလား။မြင်ဘူး TV ထဲမှာပဲတွေ့ဘူး။တန်ရောစင်တော့ဖြစ်တယ်ရှင်။ကိုခလေးအရင်တယောက်လိုပဲတန်ရောစင်ဖြစ်နေ။သူကတော့ဒီတိုင်းပဲအလုပ်သွားလဲငိုတာပဲ။အဲ့လိုချောမရတဲ့အချိန်မျိုးရှိလား။ရှိရဲ့ရှင်။အဲ့လိုဆိုရင်ဘယ်လိုချောင်းလဲ။ညခင်တခြားတော့တဲတံကောက်တယ်။အဲ့ကျရင်ရင်ကုန်နဲ့ထားပြီးတိတ်တက်တယ်ဖြစ်။အဲဒါဆိုအဲ့ကျ။ကလေးဖိမေတွေကတော့ဘောတူပါလား။ကလေးဖိမေတွေကတော့စတယ်ကလမ်းမပြည့်မဲ့လို့ပြောလာတော့လည်းသူတို့ဝင်ပြောခဲ့။တပ်ပေးတော့မယ်နော်လို့ဆိုတော့နှစ်တဘောပဲတဲ့။နေမနဲ့ဒုက္ခသွားခံတဲ့။အဲ့လိုတော့ပြောရရှိ။နေမရောရအောင်ပြန်ပါဆက်လုံးမလား။ရွာလည်းပြန်ပါမလားပါဆက်လုံး။ရွာကိုပဲပြန်ပါရှင်။ဒီမှာကြောင်မှာမင်းတို့ရန်ကုန်မှာနေတော့အတိမရှိလို့ရှင်။ရွာမှာကျတော့ရွာမှာကျတော့ဒီတောင်ကူတောင်ကူမျိုးတက်မှာရေတန်းဆိုင်အောင်ရှင်။အမှန်လို့လေ။ဒီကလေးရောခွန်နိုင်ကဒီလိုပဲခွဲရမှာတည့်ရနှင်းရတော့ဘယ်လိုရောလုပ်ပေးတာလဲ။တော်တာနှင်းဘယ်လိုကြာ။တင်ပေးထားရှင်။ဘယ်လိုဆက်ကြည့်လဲ။တောက်ကြတယ်မီးဆိုတော့အဲ့လိုမျိုးတမီးနမဲ့လည်းတလုံးပအောင်လို့အဲ့လိုပြီးလိုက်။ဖြီးလိုက်လို့ရှင်တော့ချစ်ဖို့ကောင်းတယ်။ဖြီးရောပြီးလို့ချင်းငိုတဲ့တခြင်းအဲ့လိုမျိုးမဲရှောင်းနေတဲ့တခြင်းအဲ့ချင်းရှင်းပါဘာလဲအဲ့လိုပေါ့ကိုယ်ပဲအဲ့လိုမျိုးလေဒီတော့ပြန်မွေးသားပေါ့အဆင်မပြေရှိတာလောက်တော့ခိုင်းနိုင်ရွာဘုမကြာတာရှိအဆင်မပြေဘူးချင်းသူကြီးလိုက်ရင်လည်းကြောင်ထားဖို့ကအဆင်မပြေဘူးအဲ့အကြောင်းပေါ့မာလေးပါကြာရှိရှိတာတော့ရှိရပြက်သွားခလေးစမွေးတဲ့နေရာပြက်သွားဒီကလေးကဘာဖြစ်လဲသူ့ကိုအချိန်မပေးဘူးတဲ့တူတူမပဲအချိန်ပေးရဆိုရအဲ့နေပြက်သွားတရနှစ်ရတဲ့ဒီလိုပဲခွဲရမှာနောက်အလုံးလုံးပြီးတော့အဆင်ပြေတော့လာလာကြည့်လို့ရတာသူတို့တော့စိတ်တို့မိပါတယ်ဒါပေမဲ့သူတို့လည်းအပြည့်မမြင်ပါဘူးသူမိမလည်းနည်းနည်းတော့မှားတာအဆင်မပြေလို့ထားခဲ့တာလို့ပြောမှာ